사실 마삼을 쿠니까 따만 피엘레 듣고까니နိုင်ငံနိုင်ငံရဲ့မိဘကိုပါပြောင်းလဲပစ်ခဲ့တဲ့စစ်ပွဲကြီးတစ်ခုအဖြစ်ဘယ်လိုများကူးပြောင်းသွားခဲ့တယ်လဲဒီဇလန်ကိုအတူတူလေးလာကြည့်ကြရအောင်ပါဟုတ်ပါတယ်အထက်ကမေကွန်းကဒါပါပဲကုံတဲရီကြားကပြဿနာလေးတစ်ခုကနေအေယာမစစ်ပွဲကြီးတစ်ခုအဖြစ်ဘယ်လိုများအရှိန်မြင့်တက်သွားခဲ့ရတာလဲကဲဒီဇလန်ကရန်ကုန်စိတ်ကိုင်းမျိုးကနေစတင်ခဲ့ရပါအဓိကဇက်ကောင်တွေကတော့ British တင်ပေါ်ကပတိန်နဲညောင်နဲ့အဲ့ဒီအချိန်ကရန်ကုန်မြို့ဝင်တော့ပါပဲဒီနေရာမှာစိတ်ဝင်စားစရာကောင်းတာကအစကတည်းကနှစ်ဖက်ရဲ့ဇလန်ကတခြားစီဖြစ်နေရပါပဲမြန်မာဘက်ကမတ်တန်းနေမှာတော့ဒီကပတိန်နေရဟာလူတက်မှုနဲ့ဆွဆွဲခံရတယ်လို့ဆိုတယ်ဒါပေမဲ့ British တွေဘက်ကကြတော့ဒါဟာအခွန်ကိစ္စနဲ့ဒဏ်ငွေရိုက်တဲ့ပြဿနာလေးတစ်ခုပါပဲလို့ပြောတယ်အဖြစ်တစ်ခုတည်းကိုဒီလိုအမြင်နှမျိုးနဲ့မြင်ခဲ့ကြတာကပဲနောက်ဆက်တွဲပြဿနာအားလုံးရဲ့အစဖြစ်လာခဲ့တာပါကဲအခြေအနေကဘလောက်မြန်မြန်ဆိုးသွားလဲဆိုတာကြည့်လိုက်အောင် British တွေကလျော်ချင်းငွေတောင်းတယ်ရန်ကုန်မြို့ဝန်ကိုလည်းဖြုတ်ပေးဖို့တောင်းဆိုတယ်အဲဒီတော့ကပကံမင်းကလည်းပြဿနာကိုအေးဆေးဆေးဖြေရှင်းချင်တော့မြို့ဝန်ကိုချက်ချင်းပြန်ခေါ်ပြီးစုံစမ်းဖို့တဘောတူလိုက်တယ်ဒါပေမဲ့ရေတပ်ပုံမှုချုပ်လန်ပတ်ကမြန်မာဘရင်ပိုင်ထင်ဘောကိုအတင်းအတန်မှသိမ်းလိုက်တဲ့အပြင်မြစ်ကြောင်းတွေကိုပါပိတ်ဆို့လိုက်တယ်အဲဒီနောက်မှာတော့သူတို့ရဲ့စက်ကင်စင်ကြီးဆိုပြီးယူပြီးငွေတန်းပေးဖို့ရာဇတန်ပေးပါတော့တယ်